အားလုံးမင်္ဂလာပါ။နော်လီမန်ချန်နယ်ကနေကြိုဆိုပါရစေ။ဒီကနေ့ကျွန်တော်မျှောက်ပေးသွားမယ့်အကြောင်းအလေးကတော့ပန်းကောပီဆိုင်ရဲ့အချိုးအနိမ့်နဲ့ဆက်ရှိမျိုးအကြောင်းမှဖြစ်ပါတယ်။ကျွန်တော်တို့စားသောက်နေတဲ့အစားအသောက်တွေတဲကတမျိုးဖြစ်တဲ့ပန်းကောပီဆိုင်အားဆိုရင်လေဘလို့အချိုးအနိမ့်တင်တွေဘလို့အချိုးကျဆင်းရရှိပြီးတော့ခဏကကိုကျမ်းမာရေးအတွက်ဘလို့ထောက်ကူပြုလဲဆိုတာကိုကျွန်တော်လက်လံမိသလောက်စူးစိရရှိထားတဲ့အကြောင်းအလေးတွေကိုတင်ဆက်မျှဝေပေးလိုက်ပါတယ်။နံပါတ်၁ အယုကိုကျမ်းမာစေခြင်းဘန်ကောပီစိမ်းမှာအယုဆဲတွေအတွက်လိုအပ်တဲ့ဗီတာမင် K ပါဝင်လာကြ။အယုပြည့်စုံခြင်းမှာတာစီကောက်ကွယ်ပေးနိုင်ပါတယ်။အယုဘယောဂမဖြစ်အောင်လည်းကောက်ကွယ်ပေးပြီးတော့အယုတွေကိုကျန်းမာတန်ဆန်းစေဖို့အတွက်ထိန်းသိမ်းပေးပါတယ်။နံပါတ်2ကင်ဆာယောဂကိုကောက်ကွယ်နိုင်ခြင်း။သဘာဝခាយရတဲ့အသိဉာဏ်တွေနဲ့အယွတ်တွေကိုစားသုံးခြင်းအားကင်ဆာယောဂမှာကောက်ကွယ်နိုင်တဲ့ဆူတာကတော့လူတိုင်းသိကြမှာထင်ပါတယ်။ဒါပေမဲ့ အသေးရတဲ့အားလုံးထဲမှာပန်းကော့ဖီစင်းကခန္ဓာကိုယ်တွင်းမှာကင်ဆာဆဲလ်တွေမှပြတ်ဖို့ကာကွယ်ပေးနိုင်ဆုံးအရာတစ်ခုဖြစ်တယ်လို့သိရှိရပါတယ်ပန်းကော့ဖီစင်းဟာဗီတာမင်စီကြွယ်ဝတဲ့အပြင်အမြင့်ဓာတ်လည်းအများဆုံးပါဝင်တာကြောင့်အစာချေပြတ်တဲ့နေရာမှာအများဆုံးထောက်ကူပြုပြီးတော့အစာဖျော့ကင်ဆာမှချေချင်မှလည်းကာကွယ်တားဆီးပေးပါတယ်ပန်းကော့ဖီစင်းဟာကင်ဆာဖြစ်စေနိုင်တဲ့အရာတွေကိုတိုက်ထုတ်ပေးပြီးတော့သူ့သေသနာပြည့်ချက်တွေအားပန်းကော့ဖီစင်းဟာရင်သားကင်ဆာနဲ့ တရင်ကင်စာပြည့်နှိုက်ချီတွေကိုရှင်းချပေးနိုင်တယ်လို့ဆိုထားပါဗျ။နံပါတ်3နှလုံးကိုကျန်းမာစေခြင်းနှလုံးရောဂါအခံရှိသူတွေအနေနဲ့ဘန်ကော်ဖီစင်းကိုစားပေးသင့်ပါတယ်။ဘန်ကော်ဖီစင်းဟာသွေးရင်းသကြားဓာတ်ကြောင့်သွေးကြောအနာတက်တွေပြည့်စီခြင်းကနေကာကွယ်ပေးပါတယ်။ဘန်ကော်ဖီစင်းမှာအမြင့်တက်တဲ့ဗီတာမင်တွေလည်းပါဝင်သေးတာကြောင့်ခန္ဓာကိုယ်အတွင်းကသွေးဖြူအောက်ကိုလည်းထိန်းထားပေးပါတယ်။ဒါ့အပြင်ကျန်းမာရေးအတွက်မသိတော်တဲ့ကုဒ်ရစတောတွေကို ကြောကျစေတာကြောင့်နှလုံးကျန်းမာရေးကိုကောင်းမွန်စေပါတယ်။နံပါတ်၄အသားရည်ကိုစားမှစေခြင်းဘန်ကောဘီစိမ်းမှာဗီတာမင်စီနဲ့ဆင်းလိုမျိုးဓာတ်တိုးဆန့်ကျင်မှုတွေများစွာပါဝင်တာကြောင့်အသားရည်မှာလိုအပ်တဲ့ဓာတ်ကိုထိန်းသိမ်းပေးပြီးအသားရည်ကိုကြည်လင်တောက်ပစေပါပါတယ်။ဘန်ကောဘီစိမ်းမှာပါဝင်တဲ့အမိုင်နိုအက်ဆစ်ကအသားရည်နီမြန်းခြင်းနဲ့မဖြစ်ဖို့အတွက်လည်းစွမ်းဆောင်ပေးနိုင်ပါသေးတယ်။နံပါတ်၅ ကိုလက်စထောကိုျော့ချစေနိုင်ခြင်းပန်းကော်ဗီဇင်းဟာအချားအဆားတွေလိုပဲပြဝင်နိုင်တဲ့အမြင့်ဓာတ်တွေပါဝင်တာကြောင့်ကိုလက်စထောကိုျော့ချစေပါတယ်အမြင့်ဓာတ်တွေကြောင့်အစာချေလမ်းကြောင်းကောင်းဖို့ကိုလည်းစွမ်းဆောင်ပေးနိုင်ပါတယ်ပန်းကော်ဗီဇင်းဟာမကောင်းတဲ့ကိုလက်စထောတွေကိုခြောက်ယောက်တိုင်းလုံးျော့ချစေတယ်လို့ဆိုထားပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလို့ရသေးဘူးဆိုလို့ရှိရင် like နဲ့ subscribe လေးလွတ်သွားပေးကြပါဦးနော် နံပါတ်6ရောင်ရမ်းမှုကိုတတ်တာစေခြင်းပန်းကော်ဖီစိတ်မှာအိုမီဂါ3ပါဝင်တာကြောင့်ရောင်ရမ်းခြင်းတွေကိုတတ်တာစေပါတယ်။ဒါ့အပြင်အစစ်ယောဂရှိသူတွေခံစားနေရတဲ့အစစ်ကိုက်ခဲခြင်းကိုလည်းညော့နေစေပါတယ်။ပန်းကော်ဖီစိတ်စားခြင်းဟာထိခိုက်မိတဲ့ပူယောင်တမ်းရတွေရဲ့ရောင်ရမ်းခြင်းတွေကိုအများဆုံးညော့သွားစေဖို့အထောက်အကူပြုပါတယ်။နံပါတ်9ကိုးဝဆောင်မိခင်များကိုကျန်းမာစေခြင်း ကွန်ဆောက်မိခင်တွေမှာတန်တားခြွတ်တတ်မှုကြောင့်သွေးအားနဲ့ယောဂဖြစ်ပေါ်လာတာကိုပန်းကောဗီစင်းစားပေးခြင်းဖြင့်ជွတင်កောက်껙နိုင်ပါတယ်။နောက်ပြီးမိခင်လောင်းတွေမှာခန္ဓာကိုယ်တွင်းသကြားဓာတ်ကိုဖြူဖြက်ဖို့인ဆူလင်ပမာဏထොလုံ့နိုင်မှုညော့နယ်လာတဲ့အခါကွန်ဆောက်စီချိုယောဂဖြစ်လာနိုင်ပါတယ်။ဒီအတွက်လဲပန်းကောဗီစင်းကအကောင်းဆုံးအစားအစာတစ်ခုလို့ဆိုထားပါပဲ။ပန်းကောဗီစင်းကိုပုံမှန်စားသုံးပေးခြင်းအားဖြင့်ကွန်ဆောက်မိခင်တွေရဲ့ဝမ်းချုပ်ခြင်းပြဿနာကိုလဲညော့ပါးစေနိုင်ပါတယ်။ကွန်ဆောက်မိခင်တွေအတွက် ပန်းကော်ဖီစင်းကိုတနေ့ကို30,000နဲ့50,000အတန်းစားတောင်းပေးမှဆိုရင်လုံလောက်တဲ့ပမာဏဖြစ်တယ်လို့လည်းအကြံပြုထားပါသေးတယ်။နံပါတ်၈အစာရည်နဲ့ဥလန်းချောင်းကိုကျမ်းမာစေခြင်းအစာသားတွေဟာကျမ်းမိုင်နဲ့မညှိညွဲ့ရယ်အုံနှောင်းနဲ့အစာရည်ဥလန်းချောင်းတွေကိုထိကိုက်နိုင်စင်နိုင်ပါတယ်။ပန်းကော်ဖီစင်းလိုမျိုးဥကျမ်းမာရေးကိုတိုးတက်စေတဲ့အစာအစာတွေကိုစားတဲ့အခါစိတ်ကျမ်းမာရေးပြဿနာတွေကိုပါလျှော့ချနိုင်ပါတယ်။ ပန်းကောပိစင်းမှာပါဝင်တဲ့အမြင့်တတ်ကအူတွဲမှာရှိတဲ့ကျမ်းမရည်နဲ့ညင်ညော့တဲ့ပဋိရိယာပမာဏကိုထိမ့်သိမ့်ပြပြီးတော့အစာအိမ်ကိုလည်းကျမ်းမနေစေအောင်ကုညီပိချင်းဖြင့်အစာချေဖြတ်မှုကိုအထောက်ပတ်ဖြစ်စေနိုင်ပါတယ်။နံပါတ်၉အူမင်းရေယုံမှုကိုကောက်ွယ်ပေးခြင်းပန်းကောပိစင်းမှာပါရှိတဲ့အဟာရဓာတ်တွေအားဆိုရင်အရွယ်မတိုင်းခင်အူမင်းရေယုံမှုကိုလည်းတားဆီးကောက်ွယ်ပေးထားပါတယ်။နံပါတ်၃၀ ခန္ဓာကိုယ်မှာအစိတောက်များကိုဖယ်ရှားပေးခြင်းဘန်ကောဖီဈေးအရဆိုရင်ခန္ဓာကိုယ်အတွင်းမှာအစိတောက်ဖြစ်တဲ့ဖြစ်စဉ်အလုံးကိုគុညီဖယ်ရှားပေးတယ်လို့သိရှိရပါတယ်။နံပါတ်၁ကိုယ်ခံအားကိုကောင်းစေခြင်းဘန်ကောဖီဈေးမှာဗီတာမင်စီကြော်စားပေါင်းနိုင်တာကြာကိုယ်ခံစွမ်းအားစနစ်ကိုမြင့်တင်ပေးပြီးခန္ဓာကိုယ်အတွင်းယောဂဘိုးတွေဝမ်းမလာနိုင်အောင်တားဆီးကောက်ွယ်ပေးပါတယ်။နံပါတ်၂ မျက်စိကိုကျန်းမာစေခြင်းပန်းကော်ဖီစိမ်းမှာဗီတာမင် A, ဗီတာမင် C နဲ့ဗီတာကိုရင်ပါဝင်တာကြောင့်အမြင်အာရုံတိုးတက်မှုကိုအထောက်အကူပြုပါတယ်။ပန်းကော်ဖီစိမ်းစားပခြင်းကမျက်စိနာခြင်း၊အမြင်ဝေဝါးခြင်းနဲ့မျက်စိညောင်းကိုင်းခြင်းတို့ကိုတတ်တာပြောက်ကင်းစေနိုင်ပြီးမျက်စိကျန်းမာရေးကိုကောင်းမွန်စေပါတယ်။နံပါတ်13၊တွေးရတဲ့ယောဂမှာကောက်ွယ်ပေးခြင်းပန်းကော်ဖီစိမ်းမှာတန်ဓာတ်ပါဝင်တဲ့အတွက် toyana yoga ko le ta si ka kwe pe ba de number 14 ko le chain ko yor ja se chin pan ko vi sein sa chin ha bike ko pi tin ni se bi lo a sa sa chin sein ko yor ja sein nan de atwa ko le chain shor cha ni du de a ni na sa pe te de a sa sa da myo de phit ba de number 15 klee mya de at ha ra phit se chin pan ko vi sein ma klee dwe ya jam ma ye de atwa ma shi mi phit de vitamin na atat tu de dwe pawin ba de ပန်းကော်ဖီစင်းကခရီးတွေကိုကိုကန်ဆွာကောင်းမှုစေပြီးအမြင်အာရုံကိုလည်းကောင်းမှုစေပါတယ်။သွေးရောင်နေယောဂါအစာရယောဂါနဲ့ဝိုင်းချောက်တာတွေကိုလည်းကောက်ကွယ်ပေးပါတယ်။ဝိုင်းချောက်တာကလည်းရေဓာတ်ခန်းချမှုကိုဖြစ်စေပြီးနုနယ်သေးတဲ့ခလင်းလေးတွေအတွက်အတန်းအနဲ့ဖြစ်စေပါတယ်။ဒါကြောင့်ခလင်းတွေဝိုင်းချောက်တဲ့အခါဖြည့်ဆွဲစားတဲ့မှာပန်းကော်ဖီစင်းကိုထည့်ကြွှိတာကဝိုင်းချောက်တာကိုတတ်တာစေပါတယ်။နံပါတ်6အစာရနာခြင်းကိုတတ်တာစေခြင်း အစာအိမ်ထဲမှာအက်စစ်ဓာတ်ပမာဏများတဲ့အတွက်ကြောင့်အစာအိမ်နာဖြစ်ရတာပါ။ပန်းကောပီစင်းကအစာအိမ်နာဖြစ်တဲ့တွေကိုလည်းတားဆီးကာကွယ်ပေးပါတယ်။နံပါတ်6အစာအုပ်ကိုကောင်းမွန်စေခြင်း။ပန်းကောပီစင်းမှာပါရှိတဲ့အဟာရဓာတ်တွေဟာသွေးဖြူဆဲတွေကိုကောင်းမွန်စေပြီးအဆုတ်မှာရှိတဲ့အနယ်ရှိပိုးမွှားများနဲ့အချားအပျက်စီများကိုလည်းဖယ်ရှားပေးနိုင်ပါတယ်။အဆုတ်ရဲ့လုံဆောင်ချက်တွေကိုကောင်းမွန်စေပြီးအဆုတ်နဲ့ပတ်သက်တဲ့ ယောဂဘောကူးဆက်ခြင်းတွေကိုလည်းရွံ့နေစေတဲ့အတွက်စီရဲသောသူတွေအနေနဲ့ပန်းကော့ဖီစင်းကိုစားပေးသင့်ပါတယ်။နံပါတ်၈ရည်ဓာတ်များကိုပြင်လဲဖြစ်တင်ပေးခြင်း။လူတော်တော်များများဟာလေ့ကျင့်ခန်းလုပ်ရင်ချွေးထွက်လွန်ပြီးခန္ဓာကိုယ်မှာရေနဲ့ဓာတ်စာအနေနဲ့အများဆုံးရှုံးကြပါရတယ်။ပန်းကော့ဖီစင်းမှာပါတဲ့ဗီတာမင်စီဟာဆုံးရှုံးသွားတဲ့ရေနဲ့ဓာတ်စာကိုအမြန်ဆုံးပြန်လည်အားဖြည့်ပေးနိုင်ပါတယ်။ပန်းကော့ဖီစင်းမှာဗီတာမင်စီအလုံလောက်အာမခံတာကြောင့် လိဂျီကံမဟုတ်ပဲကြွတတော်တွေကိုလည်းအလို့လိုရအတ္တမာလာစေရလို့သိရှိရပါတယ်ကျွန်တော်ဒီကနေ့မျှဝေပေးတော့တာကတော့ပန်းကောပီစင်းရဲ့အချိုးအာနည်းတဲ့ဆက်ရှိမျိုးအကြောင်းပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုအသေးသေးတွေကိုလည်းသမှန်ကြည့်ရှုအားပေးကြပါအောင်လို့တောင်းဆိုပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့ DVD တွေကိုဒီမှာပဲဆုံးတက်လိုက်ရပါတယ်